မင်္ဂလာပါရှင်ကျွလ3နှစ်နေမိုးလဲဝိုင်းအတွက်မလို့ဝတာချိနေခပ်မှန်းချက်ကိုတင်ဆက်ပေးပါရမေအခုနောက်ဆုံးရရှိထားတဲ့တိမ်မိုအရဆွင်တော့ကပ်ပလီပင်လင်ပင်နဲ့ဘင်္ဂလားပင်လင်အောင်အရှိတောင်ပိုင်းမှာမုတ်သုံးလျာအသင့်တင်ကနေပြီးအကားောက်နေပါရယ်ကျန်ဘင်္ဂလားပင်လောမှာတော့တိမ်အသင့်အစ်ပြတွေ့နေပါရယ်မမာနိုင်ငံတောင်ပိုင်းဒေသတွေမှာဆိုရင်တော့တိမ်ထူတတ်နေပြီးတော့ကျန်တဲ့မြန်မာနိုင်ငံဒေသတွေမှာဆိုရင်တော့တိမ်အသင့်တင်ကနေပြီးတိမ်ထူတတ်နေတာကိုတွေ့ရပါရယ်လေတိုင်တော့အနေနဲ့ကတော့ရခိုင်ကဲရန်ရဲ့မြဝချုံမော်ကဲရန်ရှောက်မှာဆိုရင်တနါကြီးကို၈မိုင်ကနေ၁၈မိုင်တော့ကျန်ကဲရန်တလျှောက်မှာကတော့ ဆလေ S <S um းမ <long> ိုင <down> ် <people trees> <approved> းကနေပြီးတော့16မိုင်းတော့လေးတိုက်ခနိုင်ပါမယ်ဆက်လက်ပြီးတော့မဏ္ဍပြံအတွက်မူလဝသားချေနေခံမှန်းချက်တွေကိုလည်းတင်ဆက်ပြပါအောင်မယ့်ရှင်။မာနိုင်ငံတောင်ပိုင်းဒေသတွေမှာဆိုရင်တော့မိုးရွာသွန်းနိုင်တဲ့အခြေအနေတွေမှာရှိနေတာကိုလည်းတွေ့ရပါရဲ့ရှင်။မကွေးမှာကတော့နေရာကွက်ကြမိုးအနှံ့ငယ်တစ်ချုံရွာသွန်းနိုင်တယ်လို့ခန့်မှန်းထားရပြီးတော့စည်နေဒေသတွေမှာဆိုရင်တော့နေရာအနှံ့အပြားမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရရှင်။ ဆလပြေပြေမန္တလေးကအထက်ပိုင်းဒေသတွေအတွက်မူလကသားချိနေခတ်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်။မန္တလေးအထက်ပိုင်းဒေသတွေအားလုံးမှဆိုရင်လည်းမိုးရွာသွန်းနိုင်မယ့်အလားအလာရှိနေတာကိုတွေ့ရပါရယ်။ဟာခါ၊မုံရွာ၊မန္တလေးနဲ့လာရှိုးတို့မှာတော့နေရာကွက်ကြားမိုးအနည်းငယ်ထထုံရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်။ကျန်တဲ့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာဆိုရင်တော့နေရာကွက်ကြားမိုးရွာသွန်းနိုင်ပါသေးရှင်။ မွေးချိန်ပမာဏအနေနဲ့ကတော့မမနိုင်ငံတောင်ပိုင်းဒေသတွေမှာဆိုရင်တော့20မီလီမီတာကနေပြီးော80မီလီမီတာလောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။အပူချိန်နေအနေနဲ့ကတော့မမတစ်ပြည်လုံးမှာအပူချိန်တွေက35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။ တက်လာပြီးတော့မြမပင်လေးပင်အခြေအနေခတ်မှန်းချက်ကိုလည်းတင်ဆက်ပေးပါအောင်မယ်မြမပင်လေးပင်အခြေအနေခတ်မှန်းချက်အနေနဲ့ကတော့မြမကရန့်ချက်ရောက်တဲ့ကမ်းလွန်ပင်လေးပြမှာလိုင်းအသင့်တင်ရှိနိုင်ပါတယ်လိုင်းအမြင့်ပေးရတော့3ပေရနေပြ9ပေလောက်ထိရှိနိုင်တယ်လို့ခတ်မှန်းထားပါရရှင့်မန္တလေးမြို့အတွက်9ရဆမိုးလဝတာအခြေအနေခတ်မှန်းချက်တွေကိုလည်းဆက်လက်တင်ဆက်ပေးပါအောင်မယ်လာမည့်9ရစလုံးမှာမန္တလေးမှာတော့နေရာကွက်ကြားမိုးအနှံ့ငယ်ထိချုံရွာသွန်းနိုင်တယ်လို့ခတ်မှန်းထားပါရရှင့် ရန်ကုန်မြို့အတွက်၅ရက်စာမိုးလုံဝတာအခြေအနေခန့်မှန်းချက်အနေနဲ့ကတော့လာမယ့်၅ရက်လောက်မှဆိုတော့ရန်ကုန်မှာဆိုရင်လေနေရာအနှံ့အပြားမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရယ်။နေပြည်တော်အတွက်၅ရက်စာမိုးလုံဝတာအခြေအနေခန့်မှန်းချက်အနေနဲ့ကတော့လာမယ့်၅ရက်လောက်မှနေပြည်တော်မှာဆိုရင်လေမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရယ်ရှင်။အခုဆက်လက်ပြီးတော့အခြားဒေသတချို့ရဲ့မိုးလုံဝတာအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးနေပြီကျွန်တော်တို့ရဲ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါရယ်။ကျေးဇူးတင်ပါတယ်ရှင်။